ဒီကနေ့စွန်တကဥစိုင်းကျော်တင်စောမဒေါနန္ဒမောနန်းကျော်တရားစစ်မိသားစုအပန်းသူတော်ကောင်းတို့ဤရသက်ပါဆုံးကသုံးဆယ်ငါးကျေမြောက်ပရိယတိသာသနာတက္ကသိုလ်သံဃာတော်အရှင်မြတ်တို့အားနေစွာစကလူတန်းသည်ဘောဇနာဒါနဆွမ်းအလူကောင်းမှုကုသိုလ်ကိုပြုလို့အထောက်ချင်းဖြစ်တယ်။နန်းကျော်တရားစစ်အနေနဲ့ဤသာသနာတက္ကသိုလ် တီထောင်လာစားကစားပြီးတော့ဆုံးပိန်တပါဆုံးလို့ပြောရမှာပေါ့နော်။ရာသက်ပန်ဆုံးကအနေနဲ့ဆက်ကလာတာဆုံးတကားတွေဖြစ်တယ်။ဒါကြောင့်မို့လို့ဆုံးတရားမဟောဘဲနဲ့ဓမ္မဘုဒ္ဓတာဖြစ်ပေါ်ရာတရားကိုဘုန်းကြီးပြောင်းပြီးတော့ဟောပေးပါမယ်။ဘုန်းကြီးတို့ခုနကတည်းကပြောခဲ့တဲ့စကားလေးကနေပြီးတော့ဆက်ဆက်ပြီးတော့ တရားစကားလေးအဲ့ဒါလေးကိုဓမ္မကထာဖြစ်အောင်တရားစကားလေးပြောင်းပြီးတော့ဟောပေးပါမယ်။ဘုန်းကြီးတွေစာသင်နေဆိုတာကိုပရိယတ်တိလုပ်တယ်လို့ခေါ်ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့အရင်တုန်းကလူနှစ်ယောက်ဘုန်းကြီးကျောင်းဆိုင်ဖို့ကိုကြည့်ပြီးတော့သူတို့ထိုင်ပြီးတော့ပြောနေကြတာ။အဲဒီသူတို့ကြည့်ထားတဲ့ဆိုင်ဖို့ကြီးကပရိယတ်တိစာသင်တိုင်းဆိုတဲ့ဆိုင်ဖို့ကြီးကိုကြည့်ပြီးတော့ပရိယတ
သူတို့ရှင်းရှင်းပြောကြတာပေါ့နော်အဲ့ဒါလေးပြောတာကိုဘုန်းကြီးကကြားတဲ့ခါကျတော့ဩခဲ့တို့ပရိယတ္တိဆိုတဲ့ပါဠိစကားလုံးကိုလူတွေကဟိုပါဇက်ကတော့ပြောနေကြတာပေါ့နော်ဟောပရိယတ္တိဆိုတာဘာခေါ်တာလဲဆိုတာသူတို့တိတိကျကျကြာကြာနာနာကြတော့သူတို့မသိကြဘူးမသိကြတဲ့ခါကျတော့မေးလိုက်လို့ရှင်အဲ့ဒီလိုခပ်ဖြန်းပြန်းမဲ့ဖြေလိုက်တယ်ပရိယတ္တိစာဆိုတာဘုန်းကြီးစာသင်တယ်ပေါ့နော်အဲ့ဒါလေးအဲ့ဒီပရိယတ္တိဆိုတဲ့စကားလုံးလေးဖြစ်လာပုံလေးပေါ့နော်ဖရာလက်ထက်ကဘယ်လိုဖြစ်တာတော့ဆိုတာလေးကိုပြောပြမလို့ပါဖရာထက်လက်ထက်ကတော့အခုလူကြီးစာသင်နေဆိုတာတော့မရှိဘူးဆရာနဲ့တပည့်နဲ့ပဲဟိုလက်ထက်သင်တဲ့စနစ်ပဲရှိတာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘာကနေသွားပြီးတော့တတိယတုံးဆိုတော့ဖရာလက်ထက်တုံးကယဟန်ဖြစ်လာပုံကနေစပြီးတော့ကြည်မှဒီပရိယတ်တိဖြစ်လာပုံစံကလုံးကိုသိမှာနော်။ဖះလက်တဲ့တော့ကယဟန်ဘလို့စဖြစ်လာတော့ဆိုရင်မြတ်စွာဘုရားကိုကြည်ညိုတယ်။မြတ်စွာဘုရားဟောတဲ့တရားကိုလည်းပဲယုံကြည်တယ်။ဒီတရားအတိုင်းလိုက်နာကျင့်သုံးမယ်ဆိုရင်ငါတို့ဒုက္ခခတိငြိမ့်တဲ့နိဗ္ဗာန်ကိုရောက်နိုင်တယ်လို့ဒီလိုတရားကိုလည်းယုံကြည်တယ်။ယုံကြည်ပြီးတော့ဒီဖះဟောတဲ့တရားအတိုင်းလိုက်နာကျင့်သုံးဖို့ဆိုရင်လူဘဝမှာလူဘဝမှာနေပြီးတော့ကျင့်သုံးမယ်ဆိုရင်ဟိုပြည့်ပြည့်စုံစုံအာရှိပါရှိကျင့်သုံးလို့ရမယ်မထင်ဘူးယဟန်ပြုတ်ပြီးမှကျင့်မှသာလည်းရင်ဖြူဖြူစင်စင်နဲ့ပြည့်ပြည့်စုံစုံကျင့်နိုင်မယ်လို့ဒီရည်ရွယ်ချက်သူတို့စိတ်ထဲမှာဖြစ်လာတာဟိုဖရာတရားနာပြီးတော့လေအဲ့ဒီလိုစိတ်ထဲဖြစ်လာတဲ့ခါကျတော့ဟိုလူပေါင်းကနေပြီးတော့ထွက်ပြီးတော့ယဟန်ပေါင်းကိုပြောင်းညင်ဟာပြောင်းနေအဲ့လိုပြောင်းညင်တဲ့စိတ်ပေါက်လာတဲ့ခါကျတော့မှဖရာဒီကိုတပြီတော့ဖရာရဲ့တပည့်ခံပြီးတော့ယဟန်ပြုတ်ပြရစီဆိုပြီးတော့ဝက်လာတာဒါပထမဖះလက်ထက်ကယဟန်စာဖြစ်လာပုံအစာလေးပေါ့နော်အဲ့ဒီလိုဖြစ်လာတော့အဲ့ဒီလူကဖះကိုအမိပြုပြီးတော့သူယဟန်ဝတ်ခဲ့တာဖြစ်တဲ့အတွက်ဒီလူကိုဖះကယဟန်တပါဖြစ်လာလို့ရှိရင်ဘယ်လိုနေရထိုင်ရမယ်ဘယ်လိုကျင့်ကြံကြိုးကိုအားထုတ်ရမယ်ဆိုတာသင်ပေးရတော့မှာဒါဖះရဲ့တာဝန်ပဲသူ့ကိုဥတီဘီသင်္ကန်းဝတ်လာတာလေသူ့ဥတီဘီသင်္ကန်းဝတ်လာတဲ့သူကိုသူကဘယ်လိုနေရထိုင်ရမယ်ဘယ်လိုကျင့်ကြံရမယ်ဆိုတဲ့ယဟန်ဘဝရဲ့နေနေထိုင်နေကျင့်နေကြံနေတွေကိုသင်ပေးဖို့လိုလိုတာဝန်ရှိလာတယ်ရှိလာတဲ့ခါကျတော့ဖခင်ကသင်ပေးရတယ်။အာယဟာဆိုတော့ဘယ်လိုနေရတယ်ဘယ်လိုထိုင်ရတယ်ဘယ်လိုကျင့်ရတယ်ဟောသွားရင်လည်းဘယ်လိုသွားရတယ်စရင်လည်းဘယ်လိုစရတယ်စတီကစအကုန်လုံးဖခင်ကနေပြီးတော့ညွှန်ကြားပေးတာပေါ့အဲ့ဒါကိုဝီနီးဖြစ်လာတာ။ဟောအဲ့ဒီလိုသင်ပေးတာကိုပရိယတ်တိလို့ခေါ်တာပေါ့အဲ့တော့ပရိယတ်တိဆိုတာကတချို့ကထင်တာကဒီလိုစာသင်တာကိုဟောပရိယတ်တိမဟုတ်ပါဘူးအကုန်လုံးနေနေထိုင်နေကျင်နေကြံနေတွေကိုဘုရားကအဲ့လိုကိုအစတော့မသင်ပေးတာဘုရားကနေသင်ပေးရာကနေပြီးတော့နောက်ကျတော့ဘုရားတပည့်တွေကလည်းပဲတဆင့်ပြန်ပြီးတော့ဟိုကိုရင်တွေဥစဉ်တွေသင်္ကန်းဝတ်ပေးတဲ့တော့ကိုဝတ်ပေးတဲ့သင်္ကန်းဥစဉ်ကိုရင်ကိုကိုယ်ကတာဝန်ယူပြီးတော့သင်ပေးရတာအဲ့ဒါကိုဘုန်းကြီးတို့လောကမှာဥပိ္ပဇေဆရာလို့ခေါ်တာမိဘပဲသူအကုန်သင်ပေးရတာအဲ့ဒီလိုဆရာကနေပြီးတော့သင်ပေးတာတွေသင်ပေးတဲ့ဟာတွေကပရိယတ်တိဖြစ်လာတာပါပဲအဲ့တော့သူယဟန်ပြုတ်ပြီးပြီဆိုလို့ရှိရင်တချို့ကရဟပြုပြီတာနဲ့တပြိုင်နဲ့ဒါဟိုဘုန်းကြီးတို့ဘယ်မှာသွားတိတိတော့ဆိုတော့ဟိုကထိန်မှာဘုန်းကြီးတရားဟောနေတဲ့ကထိန်မှာဘာသာဝကညင်အောင်သုံးချိန်
Atubadimali, Minari Bedi, don't you the loo, Tenga Wajarali, Tenga will be the Piazi and the Bureau, Commandant, they are down below Piana and Madame Wade, Yadi Dadio, Tuabido, Nibido, Dorodia, Ato de Lu, and Masali, Twilayali, Twilayaro, Tadru Yahamu, don't allow Piago, Jump, you be the worker away, will be the dear Ato domes of Piazi and knee down like the Piaga, Ato de Nibi like the Lu, Parali, Adi Nibi like that, the Bene, Tabaria Dibe. No? ปริยัติเวอะแล้วเมียตะเปียก็เตียอัธุชินตะบะဆိုရင်လည်းပဲเตียဘယ်လိုအထုတ်ရတယ်ဆိုတာကိုနှီးပေးတယ်နှီးနှီးထိုင်နှီးလည်းပဲသင်ပေးတယ်အဲ့ဒီလိုသင်ပေးလိုက်တဲ့အခါကျတော့ဘယ်လိုကွဲသွားတော့ဆိုတော့နောက်ပိုင်းကျတော့နှီးနှီးထိုင်နှီးစားနှီးတောင်းနှီးအဲ့ဒီဟာတွေသင်ပေးတာကိုတော့ဝီနီးလို့သတ်မှတ်လိုက်တာပေါ့ဟိုတရားအထုတ်ပုံအထုတ်နှီးတွေသင်ပေးတာကိုတော့တုတ်တန်လို့အဲ့ဒီလိုသတ်မှတ်လို
ဟိုမှတ်တမ်းတင်ထားတဲ့တပိဋကမပိဋကဆိုတာဖြစ်လာတာဒီနှစ်ခုနဲ့ဟိုလုပ်ငန်းလုပ်ခဲ့တာပေါ့နော်စကြအဲ့ဒါကြောင့်မို့လို့ဟောပရိယတိဆိုတာပထမအစမြတ်စွာဘုရားကစပြီးတော့သူတပည့်တွေကိုသင်ပေးတာကိုပရိယတိလို့ခေါ်တယ်အဲ့ဒီပရိယတိကတော့နေနေထိုင်နေလဲပါတယ်ကျင့်နေကြံနေလဲပါတယ်အဲ့ဒီကျင့်နေကြံနေကိုသင်ပြီးလို့ရှိရင်ကိုယ့်ဟာကိုကျင့်ရတယ်ကျင့်တဲ့အခါကျတော့မှအဲ့ဒါကို
ตีโหยောက်တဲ့ခါကျတော့အထက်ခရာတွေပေါ်လာတယ်တီကာတွေပေါ်လာတော့အထက်ခရာတီကာဇကားတွေမှာဘယ်လိုတွေ့ရတော့ဆိုတော့တချို့ဆရာတွေကစာကိုပဲကြက်တယ်စာကိုပဲတည်အောင်လုပ်တယ်တပည့်တွေကိုပြန်ပြီးတော့သင်ပေးတယ်ဟိုတော့ကတော့စာအုပ်မရှိခင်ကတော့နှုတ်တိုက်သင်ပေးရတာဟုတ်ကိုကိုယ်တိုင်စာတွေမြန်မြန်ရအောင်ကြက်ထားတာကြက်ပြီးလို့ရှိရင်ကိုတပည့်ကိုရှေ့ချပေးရတယ်ကိုတပည့်တွေရအောင်လေ ไอ้ห่ากูไปหลุดไอ้ห่ากูนี่แหละอุตส่าห์ไปหลุดไล่ได้ขาจ้ะတော့บาผิดตัวတော့ဆိုတော့ဟိုတရားဓမ္မနှလုံးသွင်းမှုဘက်မှာအားနေသွားတယ်အဲ့ဒီလိုအားနေသွားတဲ့ခါကျတော့ဟိုဒီဝတ္ထုကြောင့်လေးတွေပုံမြင်လေးတွေပေါ့เนาะတို့တက္ကရာတွေပြတာပေါ့เนาะဆရာတော်ကြီးတပါးကစာရီတတ်တာအကုန်လုံးတို့အဲ့ဒီဒီဟိုကျောင်းมาတော့ပြင်တပည့်နာမကြီးတပည့်တွေအကုန်လုံးကသူ့တပည့်တွေကြီးတယ်ပဲသူ့စီကပဲစာသင်ပြီးတ
ဆရာကြီးရမှာဖြစ်ဘူးဖြစ်နေတာအဲ့ဒီဝတ္ထုကြောင့်ကိုကြည့်လိုက်နော်ဆရာကြီးရမှာဖြစ်ဘူးဖြစ်နေတာအဲ့ဒါဘာလို့ဖြစ်သွားတာတော့ဆိုတော့ဘုန်းကြီးတို့ကျအဲ့ဒီဝတ္ထုကြောင့်ကိုအဓိကမဟုတ်ဘူးဒီဝတ္ထုကြောင့်ရဲ့ဖြစ်ပေါ်လာပုံကိုလိုက်နော်ဘာလို့ဖြစ်သွားတာတော့ဆိုတော့သူကစာကိုပဲအဓိကကြက်ပြီးတော့တပည့်တွေကိုအသင်ပြီးတော့အချိန်ကိုအဲ့ဒီဘက်မှာပဲသူအသုံးချလို
ဒီလေးကိုကြည့်လိုက်လို့ရှိရင်ဩဒါစာသင်နေဆိုတာကနေပြီးတော့မှပရိယနဲ့ပฏิပါလုံငန်းနဲ့နဲ့လေးသဘောလေးကွဲသွားเนาะကွဲသွားတယ်ကွဲသွားတဲ့ခါကျတော့ဘယ်လိုတက်လာတော့ဆိုတော့ဟိုစာရိတ္တနေပြီမယ်လို့စာရိတရားအမတုလို့ရှင်တရားရဲ့အရာကမသိနိုင်ဘူးတရားမရနိုင်ဘူးတရားအထုံးမှာတရားရမယ်ဆိုပြီးတော့အဲ့ဒီမှာတိဟောမှာ ပရိယနဲ့ပฏิပပဒုဝအဓိကကြတယ်လဲဆိုတော့အငင်းကုန်ဖြစ်လာအဓိကကြတယ်လဲဆိုတော့ငင်းကုန်ဖြစ်တာတရားရဖို့ဆိုလို့ရှိရင်ပฏิပကျင့်မှတရားရမှာကိုမကျင့်မရဘူးဆိုတော့ပฏิပကသာလည်းအရေးကြီးတယ်အရာရောက်တယ်အဓိကကြတယ်လို့ဥပကပฏิပသမားကတရားသမားကအဲ့ဒီလိုပြောလာတာနောက်ဒီဘက်ကပရိယသမားကလည်းပဲမဟုတ်ဘူးအဲ့ဒီပฏิပဆိုတာလည်းပဲပရိယကိုအခြေခံပြီးမှဖြစ်လာတာဖြစ်တယ်ပရိယမပါဘဲနဲ့ပฏิ
ကျောင်းပြရတော့ဘုန်းကြီးကကြားရတဲ့ခါကျတော့အော်ဒုပက္ခရခုပက္ခလည်းအကြောင်းပြရကြောင်းလည်းဒီပက္ခလည်းကျောင်းကျောင်းနောက်ဆရာတော်ကြီးတွေရောက်တဲ့ခါကျတော့မှဆရာတော်ကြီးတွေကမှအာပတိယတိဆိုတာကဟိုကံပေါင်းတဲ့သူတွေဆိုပြီးတော့ဥပမာပြောတာပေါ့နော်ကံပေါင်းရှိမှရှိရှိမှရှိရှိမှကြာပွင့်မယ်ဆိုတဲ့ခါလေးအဲ့ဒီပုံမြင်လည်းဖြစ်လာတာပေါ့သူကြောင့်ပေါ့နောက်စေစာလည်းပြောတယ်လေ စေစာရှိမှစေဖို့စားလို့ရမယ်ဖို့စားစားမှစေရယောဂပြောင်းမယ်စေစာမရှိရင်စေဖို့လို့မရဘူးစေဖို့လို့မရရင်စေကုလို့မရတဲ့တော့ယောဂလည်းမပြောင်းနိုင်ဘူးတော့စေစာကအရေးကြီးတယ်ဒီလိုလည်းဖြစ်သွားတယ်နောက်တစ်ခါဟိုမြေရွှေအိုးမြုပ်တဲ့မြေပုံဟောမြေပုံရှိမှဒီရွှေအိုးကရှာလို့ရမယ်ဒီရွှေအိုးဘယ်နှပြုတ်ရတဲ့ဆိုတော့ရွှေအိုးရှိမှ
ที่มีบ่มีสิ่งช่วยอุปนิสัยมาไม่ดีมาตีลูกสิ่งที่ช่วยอุปสรรคไม่ยาวไม่ยาวอย่างช่วยต้องลงไม่ยาวเออซาบมีบ่งเนี่ยดูเลยบ่ปฏิยาดีอ่ะอันนี้เราจำเปียบีเราอันนี้เราเบียวเลยอันนี้เราเบียวเลยข้าเจ้าเนาะเราก็เปลี่ยนแต่ละเลยอันนี้เงี้ยมาเปียผู้ชายเนี่ยไอ้การบ่งปฏิยาการบ่งเนี่ยสูบไปไม่รู้เลยเปียการบ่งมามาจามาบ่งไหนบุรีเลยจีจีมาจีจีเลยมาไปจามบ่งไหนเนี่ยชีเลยมาไปจามบ่งไหนเนี่ยด้วยอาทัวร์เมลอันน
်။ဒီပဲအဲ့ဒါလုပ်ငန်းကွဲသွားတာ။ဖះရလက်ထက်အဲ့လိုမဖြစ်ခဲ့ဘူး။ညင်းတာလည်းမရှိခဲ့ဘူး။ဘာလို့ဖះရလက်ထက်ကအကုန်လုံးတင်းပြီးနေဆိုရင်ကျင့်တင်းကလေးကွာကျင့်လို့တင်တာလေသူက။ကျင့်ပြီးတယ်တင်းပြီးတယ်နဲ့တပင်နဲ့ကျင့်တာတန်းကျင်လိုက်တာ။တန်းကျင်လိုက်တော့တန်းယဟန္တာဖြစ်ကြတာ။ဖះရလက်ထက်ကယဟန္တာဖြစ်တယ်ဆိုတာအဲ့ဒီနေ့တိုင်းသူကလုပ်ငန်းပုံမှန်တယ်။ကိုနောက်ပိုင်းကျတော့အဲ့ဒီလိုတင်တာကတင်တာတတ်တာဖြစ်သွားပြီးတော့ကျင်တာကကျင်တာတတ်တာကွက်ထွက်သွားကွက်ထွက်ကကျပရိယနဲ့ပတိပကကွဲမမသိကွဲသွားကွဲသွားတယ်ချို့ကပရိယနဲ့ပဲဟိုတက်တန်းကုံသွားကြတာနော်ပတိပဘက်ကအချိန်မပေးမိတော့မရောက်ဘူးအဲ့အဲ့ဒီလိုဖြစ်သွားတာအမှန်ကတော့ပရိယတိဆိုတဲ့စကားလုံးဒီတရားကိုပထမဖះဟောတဲ့တရားကိုသိအောင်ဖះကနေပြီးတော့နီးပေးရကနေစတာပဲနော်ယဟန်ကိုလေကျင်ဒီကျန်ဒီနေနေတိုင်းဒီပေးတာကိုဒါပရိယတိလို့ခေါ်တာပါပဲထို့အတူဖះအတူလိုက်ပြီးတော့မိမိကကိုရင်တန်ခါဝတ်ပေးမယ်ဥစဉ်တန်ခါဝတ်ပေးမယ်ဆိုမိမိဝတ်ပေးလိုက်တဲ့ကိုရင်တာဝန်ယူပြီးတော့သူ့နေနေထိုင်နေတွေကျင့်နေကြံနေတွေသင်ပေးရတာလက်ဆင့်ခံသင်ပေးရတာပဲအဲ့ဒါကိုဝရိယတိလို့ခေါ်တာပဲအပရိယတိဆိုတာအဲ့ဒါပါပဲအခုကျတော့ဒါစာသင်တဲ့ဒီဖွင့်ပြီးစာသင်တဲ့ခါကျတော့ဘုန်းကြီးတို့ဆိုစာသင်တဲ့လုပ်ငန်းတွေပဲဒါပြန်လာတယ်လွတ်ရှိလာတာနော်အဲ့ဒီပရိယပတိပတ်ကအဲ့ဒီလိုကြီးကွက်သွားတာအမှန်ကတော့မူလပထမအစတော့ကဒီနှစ်ခုကမကွဲဘူးအတွဲလိုက်လာတာအတွဲလိုက်ပဲလာတာဖះရလက်ထက်ကနော်အတွဲလိုက်လာတော့မို့ဒါကြောင့်ဖះရလက်ထက်ကယာနာတွေဖြစ်တယ်ဖြစ်တယ်ဆိုတာသူကလုပ်ငန်းကြောင်းလမ်းကြောင်းမှန်းတတ်မိတော့နော်အတန်းကြောင်းမှန်းတာအခုအဲ့လိုဖြစ်သွားတယ်ကိုယ်ထွက်သွားတယ်အဲ့တော့ပရိပတ်တမကပရိပတ်သတ်သတ်ဖြစ်သွားတော့နောက်ပိုင်းမှာဘာလို့ဖြစ်လာတော့ဆိုတော့ဟိုစမတတ်ပေမတတ်နဲ့ပရိပတ်တွေနီးတွေပြကြဟောကြပြောကြပြီးတော့အကွယ်လွဲတွေဖြစ်ကုန်ကြပြီးတော့အဲ့ဒါကုဓမ္မအာရမတရားသာအငင်းကုန်တွေဖြစ်လာအဲ့ဒီလိုဖြစ်သွားတာအမှားတော့ဒီနှစ်ခုကတွဲနေလို့ရှင်ဖះလက်တဲ့စောစောင်းကတော့တွဲနေတဲ့တော့ဘာပြဿနာမှမရှိဘူးနောက်ပိုင်းကျမှအဲ့ဒီပြဿနာတွေတက်လာဒီနှစ်ခုကွဲသွားတဲ့အတွက်ပဲအဲ့တော့အဲ့ဒီနှစ်ခုကတော့နှစ်ခုအကောင်းမှရမှာပဲဟိုပရိယဘက်ကလည်းပဲသင်တဲ့ဘက်ကလည်းပဲဓာတ်ရဲ့ကနီးမှလမ်းမှမပြောင်းမပြည့်အောင်ထင်းသိမ့်ပြီးတော့သင်ပေးနေရမှာပဲမပြည့်အောင်လေအဲ့ဒီဟာကိုတွဲပြီးတော့ကျင့်တဲ့စနစ်ပြန်ပြီးတော့အကောင့်ထဲပေါ်နိုင်မှဟိုသာသနာကမူလဖះလက်ထက်ကလို့ပြန်ပြီးတော့စီပင်ပြီးတော့ရဟန္တာတွေဘာတွေအများကြီးဖြစ်လာမှာအဲ့လိုဖြစ်လာမှာကွာအဲ့လိုဖြစ်လာတာတူတော့ဒီအေးဟုတ်တယ်အဲ့ဒီတိုင်းပဲအဲစာကအဲ့လိုလာတာပေါ့နော်အဲ့တော့ပရိယနဲ့ပရိပတ်ကအဲ့ဒီလိုလေးနည်းနည်းလေးလမ်းကြောင်းလေးလွဲမှမသိလွဲသွားပြီးတော့အဲ့လိုဖြစ်သွားတာနော်အဲ့ဒါလေးဟိုလာတာဘုဟုသူတာသိအောင်ပေါ့နော်ကဲလို့ရေးသေးချာ